။အာမင်။ဖခင်ရဲ့အကြံစီကလည်းကျွန်တော်ပုံမှာဘလောက်တော်မှကြီးမားလဲဆိုတော့ကျွန်တော်တို့ရသင့်ပါတယ်ရထိုက်ပါတယ်ပြီးခဲ့တဲ့ဘက်ကကျွန်တော်ပြောသလိုပဲယေရှုခရစ်တော်နဲ့ရှိသော authority ဘုံကောင်းကြီးမင်္ဂလာအာမင်ဖခင်သခင်နဲ့အတူမိတ္တာရပြန်လဲဖွဲ့စည်းစေခြင်းအဲ့ဒီအရာအလုံးစုံแท้တယ်မကဘူးကျွန်တော်တို့ထင်ထားတဲ့အရာတွေမကဘူးကျွန်တော်တို့မမျော်လင့်ရဲသောအရာကျွန်တော်တို့မမျော်လင့်ရဲဘူးသောအရာကျွန်တော်တို့စိတ်နှလုံးထဲတော့မှမကြံစီဘူးသောအရာတွေအာမင်ဟိုယူပါရုံတော့မထားဘူးတဲ့အရာတွေကိုဖျားကပေးနိုင်တယ်ပေးချင်တယ်အဲ့ဒီရခဲသောစုကိုဆွဲလန်းပြီးတော့မှရခဲသောစုကိုတောင်းတဖို့လဲဖျားကအလိုတော်ရှိတယ်ခင်ဗျဟာလေလုယာဒါကြောင့်မလို့ကျွန်တော်တို့ဖျားသခင်ကောင်းမြတ်ပါတယ်လို့ပြောတာအလကားရှောက်ရှောက်ပြောနေတာမဟုတ်ပါဘူးဖျားကတကယ်ကိုကောင်းမြတ်လွန်းလို့ဖြစ်ပါတယ်အာမင်ကျွန်တော်တို့ရသင့်ရထိုက်တဲ့ကောင်းခြင်းမင်္ဂလာတွေမကဘူးမရသင့်မရထိုက်ဘူးမထိုက်မတန်ဘူးကျွန်တော်တို့နဲ့လည်းမသိတော်တဲ့ကောင်းကြီးတွေကိုပိုင်ဖခင်ကရဖို့ရအလိုတော်ရှိတယ်ဗျာယေရှုနာမအပြင်မထိုက်တန်မှုဆိုတဲ့အာမရှိစေတော့လောက်အောင်ဖခင်ကကျွန်တော်တို့ကိုရခဲသောစုကိုပင်တောင်းနိုင်သောအခွင့်ကိုပေးထားတယ်ဟာလေလုယာကျွန်တော်နောက်ဆုံးမှပြောမယ်ဆိုပေမဲ့ဒီနေ့ပထမဆုံးအရင်စိန်ခေါ်ခြင်းတယ်တင့်ဘဝမှာငါမရနိုင်ဘူးတော့ပါဘူးလို့ထင်တဲ့အရာပါရှိလဲအာမင်တင့်ဘဝမှာငါမမျော်လင့်ရတော့ပါဘူးငါမဖြစ်နိုင်တော့ပါဘူးကွာဆိုတော့မှရခဲသောစုရှိတယ်ဆိုရင်စိတ်နှလုံးထဲမှာစဉ်းစားစေချင်တယ်မှတ်ထားပါပြီးကျရင်ကျွန်တော်တို့တောင်းရမှာဖြစ်တယ်ရခဲသောစုကိုတောင်းဖို့ရဘုရားကကျွန်တော်တို့ခေါ်ထားတာဖြစ်ပါတယ်ဟာလေလုယာဟာလေလုယာရခဲသောစုကိုရသွားသောသူတွေမြောက်များစွာရှိတယ်ဒီနေ့နှုတ်ကပတ်တော်နဲ့ကျွန်တော်ခွန်အားယူသွားဖို့ဖြစ်ပါတယ်အာမင်ကျွန်တော်ဘဝမှာရခဲသောစုတွေကိုဘုရားကကျွန်တော်တို့ကိုပေးနေတယ်ဒီနေရာမှာကျွန်တော်ရှိနေတာကရခဲသောစုဖြစ်ပါတယ်ဒီထက်မကသာ၍ရခဲသောစုတွေကိုလည်းဖခင်ကပေးခြင်းသေးတယ်အာမင်ကျွန်တော်ကမျော်လင့်ခြင်းတစ်ခုတည်းမကဘူးယုံကြည်ခြင်းတစ်ခုတည်းမကဘူးဒီနေ့ကျွန်တော်တို့အတ္တတရားမှာရှောက်လန်းတက်ဖို့ပြန်ခင်ကောင်းကြီးပေးပါစေဟာလေလုယာအဲ့ဒီရခဲသောစုပန်းတုံးတိုင်ထီကိုဖခင်ခင်ကျွန်တော်တို့ကိုပို့ဆောင်ပါစေလက်ခုပ်တီးပြီးယေရှုတော်ကိုချီးမွမ်းပါအောင်ဟာလေလုယာနကဘတော်ဓမ္မရာဇဝင်စတုဒ္ဓဆောင်ခန်းချင်းနင်းအငယ်တိကနေ30မြင်ရလားမြင်ရတယ်ဆိုရင်ကျွန်တော်တို့အတူတူကဖတ်ရအောင်နော်တင်းနေတော့ထာဝရဘုရားသည်အေလိယကိုလေပွေအားဖြင့်ကောင်းကင်သို့ချီတော်မူချိန်ဤသောအခါအေလိယသည်အေလိရှဲနှင့်အတူဂိလဂါလာမြို့သို့သွား၏အေလိယကလည်းဤအရ၌နေရပါလောထာဝရဘုရားသည်ငါ့ကိုဘေတလမြို့သို့စေလွတ်တော်မူသည်ဟုအေလိရှဲအားဆိုလင်အေလိရှဲကသာရဖျားအသက်ရှင်ကိုတော်အသက်ရှင်တော်မူသည့်အတိုင်းအကျွန်ုပ်မကွာရပါစေပြန်လျှောက်လျက်ထိုသူနှစ်ယောက်တို့သည်ဘေတလမြို့သို့သွားကြ၏ထိုမြို့၌ရှိသောပရောဖက်မျိုးသားတို့သည်အေလိရှဲကိုခရီးဥချိုပြုတ်အံ့သောငါထွက်လာ၍သာရဖျားသည်ကိုတော်သခင်ကိုကိုတော်ကောင်းမှယနေ့နှုတ်တော်မူမီကိုတည်တော်မူတလောဟုမေးလင်ဟုတ်ကဲ့ငါတည်၏တိတ်ဆိတ်စွာနေကြပါဟုဆို၏အေလိယကလည်းအိုအေလိရှေဤအရ၌နေရပါလောသာရဖျားသည်ငါ့ကိုယေရီကောမြို့သို့ဆေလွတ်တော်မူသည်ဟုဆိုလင်အေလိရှေကသာရဖျားအသက်ကိုတော်အသက်ရှင်တော်မူသည့်အတိုင်းကိုတော်နှင့်အကျွန်ုပ်မကွာပါရစေဟုပြန်ပြောလျက်ထိုသူနှစ်ယောက်တို့သည်ယေရီကောမြို့သို့သွားကြ၏အောက်မှတစ်ခုထိုမြို့၌ရှိသောပရောဖက်အမျိုးသားတို့သည်အေလိရှေထံသို့လာ၍သာရဖျားသည်ကိုတော်သခင်ကိုကိုတော်ကောင်းမှယနေ့နှုတ်သွားတော်မူမည်ကိုတည်တော်မူသောဟုမေးလင်ဟုတ်ကဲ့ငါတိဤတိတ်ဆိတ်စွာနေကြပါဟုဆို၏အေလိယကလည်းဤဤရ၌နေပါလောသာရဖျားသည်ငါ့ကိုဂျော်ဒန်မြစ်သို့ဆေလွတ်တော်မူသည်ဟုဆိုလျှင်အေလိရှဲကသာရဖျားအသက်ကိုတော်အသက်ရှင်တော်မူသည့်အတိုင်းကိုတော်နှင့်အကျွန်ုပ်မကွာပါရစေဟုပြန်ပြောလျက်ထိုသူနှစ်ယောက်တို့သည်အတူသွားကြ၏ပရောဖက်အမျိုးသားငါးချိတ်တို့သည်အဝေးကကြည့်ရှုခြင်းကသွား၍ရက်နေကြ၏ထိုနှစ်ယောက်တို့သည်ဂျော်ဒန်မြစ်နားမှရက်နေကြ၏အေလိယသည်မိမိဝိလျံကိုယူ၍လိတ်ပြီးမှရေကိုရိုက်သည်ဖြင့်ရေသည်တစ်ဖက်တစ်ချက်ကွဲ၍ထိုသူနှစ်ယောက်တို့သည်မြေပေါ်မှလျှောက်သွားကြ၏မြစ်တစ်ဖက်သို့လျှောက်သောအခါအေလိယကသင်နှင့်ငါမကွာမီငါ၌တစုံတစ်ခုသောစုကိုတောင်းလောဟုအေလိရှေဆိုလျှင်အေလိရှေကကိုရောဝိညာဉ်နှစသောအဖို့ကိုအကျွန်ုပ်ကိုရောပေါ်မှရှိပါစေတော်ဟုတောင်းတော်အေလိရှေကသင်သည်ရခဲသောစုကိုတောင်း၏တင်နဲ့ငါကွာတီကိုမြင်လင်ရမီတို့မဟုတ်မရဟုပြောဆို၏ဟ
Hallelujah. ဒီနေရာမှာအေလိယကအေလိရှဲကိုမောင်းထုတ်တာပေါ့နော်နှင်းနေကဲမင်းပြန်တော့မလိုက်နဲ့တော့ငါနောက်မလိုက်နဲ့တော့ငါ့ကိုဖခင်ကနော်ဘေတလမြို့ကိုပို့ဆောင်နေသွားပါလို့ပြောတယ်မင်းဒီမှာပဲကီလဂါလာမြို့မှာပဲနေခဲ့တော့ဆိုပြီးပထမတစ်ချိန်ပေါ့နော်ကီလဂါလာမြို့မှာထားခဲ့တယ်ဒါပေမဲ့အေလိရှဲကလေသူကရခဲသောစုကိုဆွဲလန်းတော်သူဖြစ်တယ်အာမင်သူရဲ့ဆရာအေလိယရဲ့ဝိညာဉ်ဘနစလဲနှစ်ဆကိုလိုချင်တာသူ့အတွက်ဖြစ်နိုင်မလားလူအနေနဲ့လုံးဝမဖြစ်နိုင်ဘူးလေဆရာထက်တလကြီးလို့မရဘူးဒါပေမဲ့ तू ကဆရာထက်တလကြီးချင်တယ်တဲ့နော်ဆရာက90ဆိုရင် तू က100ဖြစ်ချင်တယ်လို့ပြောတဲ့ခါမှာသူ့စိတ်ကအဲ့လိုပေါ့နော်ဖြစ်တဲ့ခါမှာမနေဘူးလုံးဝမနေဘူးနော်ဘယ်စီကိုရောက်ဘာတွေပဲလုတ်เนาะအေလိယကိုရောနောက်ကိုပဲကျွန်တော်လိုက်မယ်เนาะဓမ္မသရှင်ထဲမှာရှိတယ်เนาะဘယ်စီကိုရောက်ဘာတွေပဲလုတ်အတွေးထဲမှာဖြစ်လဲအမြဲတမ်းအဲကိုရောရှိနေတယ်เนาะဆိုတော့ဘယ်ညမှာပဲသွားဘယ်ညမှာပဲရှိเนาะအေလိယကိုရောဒီနေ့ကာလနဲ့ဆီယာနောက်ပဲကျွန်တော်လိုက်မယ်လုံးဝမထားခဲ့ပါနဲ့เนาะခွဲမသွားပါနဲ့ကျွန်တော်လိုက်ချင်တယ်လို့ပြောတဲ့ခါမှာမင်းကတော်ကွာအေးကွာဟုတ်ပြီမင်းလိုက်ချင်တယ်ဆိုရင်လိုက်ခဲ့ဆိုပြီးတော့မှဘေတလဆိုတာကဘက်လဟမ်ဖြစ်သွားတယ်နောက်ဆုံးပါပေါ့နော်အာဗြဟံအာဗြံကဘာဖြစ်လဲအာဗြံဆိုတာကလူမျိုးတစုရဲ့ဖခင်အာဗြဟံဆိုတာကလူမျိုးဘာဖြစ်လဲအားလုံးရဲ့ဖခင်ဘက်တယ်လ်ဆိုတာကလူမျိုးတစုအတွက်ဖြစ်တယ်ဘက်လဟမ်လို့ပြောတဲ့ခါမှာကျွန်တော်တို့အားလုံးအတွက်ကဲတင်ရှင်မွေးဖွားသောနေရာဖြစ်တယ်ဟာလေလုယာဆိုတော့အဲ့တုန်းကတော့ဘေတလဘောနောက်ပိုင်းဘက်လန်ဖြစ်သွားတယ်ဘက်လဟန်ဖြစ်သွားတယ်ပေါ့နော်ဆိုတော့ဘေတလမြို့ကိုရောက်လာတဲ့ခါမှာကဲဒီမှာတော့မင်းနေခဲ့တော့မရတော့ဘူးငါသွားရတော့မယ်ငါအခုရှေဒီခေါမြို့ကိုငါသွားရတော့မယ်မလိုက်နဲ့တော့ကွာလို့ပြောတဲ့ခါမှာအီလိရှေကပြောလဲဟုတ်လားနေခဲ့ဆိုတော့လဲထားခဲ့ရင်နေခဲ့မယ်ဆိုတဲ့တချင်းလေးတပုတ်ကြားဘူးတယ်နော်ပေါ့မလိုက်နဲ့ဆိုလိုက်ခဲ့မယ်ဆိုတဲ့တခြင်းလိုပေါ့နော်ထားခဲ့ရင်တော့နေခဲ့မယ်လို့အေလိရှေကပြောလာမပြောဘူးနော်ထားခဲ့ရင်ဘာဖြစ်လဲလိုက်ခဲ့မယ်မလိုက်နဲ့ဆိုရင်လည်းလိုက်ခဲ့မယ်ကိုတော်အသက်ထာဝရဘုရားအသက်ကိုတော်အသက်ရှင်တမန်ကာလပတ်လို့ကျွန်တော်လိုက်အောင်မယ်လို့ပြောတဲ့ကောင်ဟာဒီတယောက်ကလည်းကွာဘလို့လဲထားခဲ့လဲမယ်ဟုတ်ပြီကွာမင်းလိုက်ချင်တာထပ်လိုက်ဆိုတော့မှသူတို့ကယေရီခေါမြို့သွားတယ်တဲ့ယေရီခေါမြို့မှာရောက်လာတဲ့ကောင်မှလည်းကဲဒီကတော့မင်းနေခဲ့တော့ဖခင်ကငါ့ကိုဂျော်ဒန်မြစ်ကိုသွားခိုင်းတယ်ဂျော်ဒန်ကိုသွားခိုင်းပြီအဲ့ဒီဂျော်ဒန်မှာငါအမှုပြုရမယ်လို့ပြောတဲ့အခါမှာအေလိရှေကပြောလဲဟုတ်ပြီ၃ချိန်ဆိုတော့လေဒီလောက်တောင်မှငါ့ကိုအမြင်ကတ်တဲ့ဆရာမလိုက်ဘူးကွာလို့ပြောလာမပြောဘူးဒီမှာဘာပြောလဲဆေလုတော်မူသူဆိုအေလိရှေကသာရဖခင်အသက်ကိုရောအသက်ရှင်တော်မူသည်ဤဒီအတိုင်းကိုရောနဲ့အကျွန်ုပ်မကွာပါရစေဟုပြန်ပြောလေတို့သူနှစ်ယောက်တို့ဒီအတူတွားကြဤတဲ့ဟာလေလုယာဒီခေတ်ကာလနဲ့တော့ကွာတာပေါ့နော်ဒီခေတ်ကာလမှာဟေးလို့တော့မပြောသေးဘူးနော်ကျွန်တော်တို့ဟိုမလိုက်မဲ့အဖွဲတွေလည်းများနိုင်တာပေါ့နော်ကျွန်တော်ဒီထဲမှာမပါပါဘူးကျွန်တော်ဟိုဘက်တခြားနိုင်ငံမှာနေတော့ကပေါ့နော်ဒီကိုမရောက်ခင်တော့ဆိုရင်ကျွန်တော်နော်တငယ်ချင်းတွေကိုလူငယ်တွေစီးယုံရတာနော်ကျွန်တော်လူငယ်ကောင်းဆောင်ဆိုတော့လူငယ်တွေစီးယုံရတယ်ကဲဖျားရှစ်ကိုတွားရအောင်နော်ကဲ music တမားတွေလာ media တမားတွေလာကဲဆိုပြီးတော့မှဟိုတခြင်းမတိုက်ခင်ကျွန်တော်တို့အဲ့ကျွန်တော်ရဲ့ဖျားချောင်းအောက်မှာသမင်းဆိုင်ရှိတယ်လေနော်သမင်းဆိုင်မှာထိုင်တာပေါ့နော်တခါခါဆိုရင်တခြင်းမတိုက်ခင်တခါခါဆိုတခြင်းတိုက်ပြီးလို့ရှင်အဲ့လိုပေါ့နော်တစ်ခေါက်မသွားလို့ရှင်လဲကျွန်တော်သူတို့ထက်ကျွန်တော်စိတ်မကောင်းတာပါနော်ဆိုတော့အဲ့လိုမျိုးပေါ့နော်ဆရာတင်းနဲ့မသွားဘူးလားအဲနောက်ကကျွန်တော်အားချင်မှအားမှနော်အဲအဲ့လိုပေါ့နောက်တာပေါ့နော်အဲ့လိုမျိုးသူတို့မှမောင်းထုတ်တာမဟုတ်သေးဘူးနော်ဟိုဒီခေတ်နဲ့တော့ကွာတာပေါ့နော်အဲ့တုန်းကတော့ prophet တပါယေဘရိုက်တပါအမှုတော်ဆောင်တပါကိုပဲဖခင်ကတအူးတယောက်ကိုပဲရွေးချယ်တာဖြစ်တယ်ဒီနေ့ကာလမှာယေရှုခရစ်အားဖြင့်ကျွန်တော်ညီမတို့အားလုံးကိုယေဘရိုက်အမျိုးဗိတ်သိက်ခံသောအမျိုးပိုင်ထိုက်သောအပေါင်းအသင်းလို့ဖခင်ကတတ်မှတ်ထားတာဖြစ်တယ် authority ပေးထားတာဖြစ်တယ် hallelujah အေလိရှေကလေဘာပြောလဲဆိုတော့မလိုက်ဘူးလို့မပြောဘူးနော်လိုက်မယ်ဟာသွားမှာပဲဂျော်ဒန်မြစ်ကိုသွားဆိုလဲသွားမယ်ကိုတော်နဲ့ကျွန်တော်သွားမယ်လို့ပြောတဲ့ခါမှာကဲအဲ့ဒါဆိုရင်လိုက်ခဲ့တော့ကျွန်တော်မှလိုက်တယ်ကဲမင်းကငါ့ကိုဒီလောက်ထိတောင်မှလိုက်လာတာကွာငါ၃ချိန်မောင်းထုတ်တယ်၃ချိန်မောင်းထုတ်တာလဲမင်းက
မနေခဲ့ဘူးမင်းကငါရှိကဘာလို့ချင်တာလဲမင်းကငါရှိကဘာလို့ချင်တာလဲအဲလိရှဲကပြောပြီကိုရောရဲ့ဝိညာဉ်နှဆကိုလိုချင်တယ်ဟာလေလုယာနှဆနော်နှဆတဆတယ်မဟုတ်ဘူးကိုရောရဲ့ဗိတ်သိက်ကိုလိုချင်တာမဟုတ်ဘူးကိုရောထက်နှဆဒဘယ်အမန်ဒဘယ်ကိုလိုချင်တယ်တဲ့ပြောတဲ့အခါမှာဟုတ်လားငါတော့ပြီးလို့ငါကတော့မပေးနိုင်ပါဘူးဒါပေမဲ့မင်းငါနဲ့ကွာသွားတဲ့ခါမှာမင်းမြင်ရလိမ့်မယ်တဲ့အာမင်နောက်ဆုံးကွာသွားတယ်အတူချုံနဲ့ပြောမယ်ဆိုရင်ခုနပထမမှာကျွန်တော်တို့ကြည့်တဲ့ပထမပုံလေးပြပေးပါအောင်နော်ရခဲသောစုဒီမှာမြင်ရတဲ့အတိုင်းပဲဘုရားသခင်ရဲ့နော်မြေကောင်းကင်ပေါ်ကနေပေါ့နော်ဘုရားသခင်ကအေလိယကိုလေပွေအားဖြင့်ခေါ်သွားတယ်မိရထားနဲ့ပေါ့နော်ရုပ်သိမ်းသွားတယ်နောက်ဆုံးမှာအေလိယကကောင်းကင်ကိုအရှင်လက်လက်ချီဆောင်စီခံရတယ်နောက်ဆုံးသူ့ရဲ့ဝိယုံကိုအေလိရှေကိုဘာဖြစ်လဲပေးလိုက်တယ်ပြုတ်ကျလာတယ်တော့မှအေလိရှေနော်အောက်မှာအဲ့ဒီဝိယုံနဲ့သူလာတယ်တကယ်ပဲကျမ်းစာထဲမှာကျွန်တော်တို့လေ့လာတဲ့အခါမှာအေလိယကလေနမိတ်လက္ခဏာတကိုးတွေပေါ့နော်ဘာလဖျားတွေနဲ့အဲ့လိုမျိုးတိုက်ခိုက်တာတွေဟိုပရော့ဖက်တွေနဲ့တိုက်ခိုက်တာအများကြီးပေါ့နော်စုစုပေါင်း16ခုလောက်တယ်တဲ့ကျမ်းစာထဲမှာပေါ့နော်ဒါပေမဲ့အေလိရှေရဲ့အသက်တာထဲမှာသူ့ရဲ့တပည့်သူ့ဆရာကတော့အေလိယက16ခါလောက်တယ်တဲ့ဒါပေမဲ့အေလိရှေအသက်တာထဲမှာနမိတ်လက္ခဏာစုစုပေါင်း16နှစ်လီဘယ်လောက်လဲအဲနော်ကျွန်တော်တို့မှလည်းပေါင်းနှုတ်အမြောက်စားလဲဟုတ်တယ်နော်30နဲ့1နှစ်အဲ30နှစ်ဟုတ်တယ်နော်အရင်မစင်းစားပါနဲ့နော်30နဲ့30နဲ့ပေါင်းပြီး6နှစ်ခုပြန်ပေါင်းလိုက်ဟုတ်ပြီဆိုတော့32ခုအမှုရာတွေပြုတ်တယ်လို့ကျွန်တော်နှုတ်ကပတ်တော်မှာမှတ်သန်းတင်ထားတာဖြစ်ပါတကယ်ပဲဗိတ်သိက်နှစ်ဆနဲ့အမှုပြုတ်သွားတာဖြစ်ပါတယ်အာမင်ယခဲသောစုကိုမျော်လင့်နေတော်သူတွေပေါ်မှာဖခင်သခင်ကတကယ်ကိုပဲယခဲသောစုကိုပေးတာဖြစ်ပါတယ်အာမင်ဒီနေ့ကျွန်တော်ပြောချင်တဲ့အရာကယခဲသောစုအတွက်ကျွန်တော်တို့တွေပြင်ဆင်ရမယ့်အရာဒီနေ့အေလိရှဲထံကနေသင်ယူရမယ့်အရာလေးချက်အနေနဲ့ကျွန်တော်ပြောပြချင်တယ်ပထမတစ်ချက်ကပါလဲဆိုတော့ကီလာဂါလာမြို့ပါလဲပြောပါဦးဂီလဂါလို့ခေါ်တယ်မြန်မာလိုဆိုရင်တော့ဂီလဂါလာမြို့ပေါ့နော်ပြီးတော့မှနံပါတ်2မြို့ကပါလဲဘေတလမြို့ဂီလဂါလာမြို့ရောက်တဲ့ခါမှာအေလိရှာအေလိယကပြောပြီအေလိရှာမင်းဒီမှာနေခဲတဲ့ပြောတာမနေဘူးတဲ့ငါကဟိုမှာဘေတလကိုသွားတော့မယ်လို့ဖျားပြောတယ်ကမနေဘူးလိုက်မယ်တဲ့ဂီလဂါလာမြို့မှာသူ့ထားခဲ့တယ်ထားခဲ့တဲ့ခါမှာအေလိရှာနေခဲ့လားမနေဘူးဘေတလထိလိုက်သွားတယ်နံပါတ်1ဘေတလရောက်တဲ့ခါမှာနောက်တစ်ခါပြန်ထားခဲ့တယ်မင်းဘေတလမြို့မှာနေခဲ့တော့ဒီမြို့မှာငါ့ကိုဘုရားကယေရီခေါမြို့ကိုသွားခိုင်းနေပြီလို့ပြောတယ်အဲ့ခါမှာနေခဲ့လားမနေခဲ့ဘူးအပြန်လိုက်ပြန်ယေရီခေါမြို့ရောက်လာယေရီခေါမြို့ရောက်လာတဲ့ခါမှာကဲမင်းဒီမှာတော့နေခဲ့တော့ငါ့ကိုဘုရားကဂျော်ဒန်ကိုပို့သွားခိုင်းပြီဂျော်ဒန်မြို့ကိုသွားတော့မယ်ဂျော်ဒန်မြို့ကိုသွားတော့မယ်ပြောတဲ့ခါမှာအီလီရှဲကနေခဲ့လားမနေခဲ့ဘူးဂျော်ဒန်ထိလိုက်သွားတာဟာလေလုယအဲ့ဒီ stop လေးခုနဲ့ကျွန်တော်မြို့တွေနဲ့ကျွန်တော်တို့ကိုစားပြုတ်ပြီးတော့မှကျွန်တော်တို့အသက်တာထဲမှာလဲရခဲသောစုတွေကိုဘယ်လိုမျိုးဖျားနဲ့ကျွန်တော်တို့ဟိုကျွန်တော်အသက်တာထဲမှာဘယ်လိုဖျားကကျွန်တော်တို့ကိုရခဲသောစုတွေတာ၍ရဖို့ရန်အတွက်နေ့ရက်စဉ်ထဲမှာဘယ်လို challenge လုပ်နေလဲဆိုတာကိုဒီနေ့အနေငယ်ဝင်များသက်သေခံသွားမှာဖြစ်တယ်ပထမနံပါတ်1ကဂီလဂါလာမြို့ဘာမြို့လဲဂီလဂါမြို့ဖြစ်တယ်ဂီလဂါလာမြို့ကကျွန်တော်ကျမ်းစာဖတ်မယ်ဆိုအားလုံးသိရမယ်เนาะယောရှုအခန်းကြီးကငွေ10မှာ7 1 2 3လူပေါင်းတို့သည်အယေဖျားလင်းမင်္ဂလာကိုခံပြီးမှအနာမပြောက်မီတိုင်အောင်တတ်ထဲ၌နေကြ၏ထာဝရဘုရားကလည်းအေဂုတ်တုပြည်၌ဆိုင်သောကဲ့ရဲ့ဆရာအကြောင်းကိုယတင်တို့မှယနေ့ငါပယ်ပြီးဟုယောရှုအားမိန့်တော်မူ၏တို့ဖြစ်၍ထိုရက်ကိုဂီလဂါလာဟုယနေ့တိုင်အောင်ခေါ်ပေါ်သည်ဤသေးလအမျိုးသားတို့သည်ကီလာဂါလာအရက်တွင်တက်ချ၍ထိုလ34ရက်နှစ်ညာဥယျ၌ယေရီခေါလွင်ပြင်မှပတ္တခပွဲကိုခံကြ၏ပတ္တခပွဲကိုခံပြီးမှမနက်ပိုင်း၌ခါနန်စဘာဖြစ်လို့သောတစင်းမဲ့မုန်နှင့်ပေါက်ပေါက်ကိုတနစ်ချင်းတွင်စားရကြ၏ခါနန်ပြည်စဘာကိုစား၍နက်ပိုင်း၌မာနပြက်လေ၏နောက်တစ်ပံဤတေလာအမျိုးတို့သားတို့သည်မာနကိုမရကြထိုနှစ်တွင်ခါနန်ပြည်၌ဖြစ်သောအသီးအနှံကိုစားရကြ၏ဂီလဂါလာမြို့ဆိုတဲ့နံပါတ်1ကအဲ့ဒီနေရာကဣသေလလူမျိုးတွေကိုနှစ်ပေါင်း40ဣဂျစ်ဆိုတဲ့ကျွန်ပြည်ကနေနှစ်ပေါင်း430ဝန်းကျင်လောက်ကျွန်ခံရခဲ့တယ်အဲ့ဒီကမောရှိအားဖြင့်က
ကဲတင်ခဲ့တယ်ကဲတင်ပြီးတော့မှတန်းနဲ့ချီတဲ့ဣတီလာလူမျိုးတွေကိုပင်လယ်နေကိုနှချမ်းခွဲပြီးတော့မှကဲတင်ခဲ့တယ်တောထဲမှာနှစ်ပေါင်း40အတူတွာလာခဲ့တယ်အောင်မြင်ခဲ့တယ်မောရှေတည်သွားပြီမောရှေတည်ပြီးတဲ့ခါမှာယောရှုကိုဖခင်ကပိတ်သိမ့်တယ်ယောရှုဥဆောင်တဲ့ခါနန်ပြည်ကိုငါတို့မြင်ပြီးမကြခင်မှာငါတို့ဝင်စားတော့မယ်တိုက်ရတော့မယ်ဂျော်ဒန်မြစ်ကိုလည်းဖြတ်ပြီးသွားပြီအဲ့ဒီနောက်မှာခါနန်ပြည်ကိုဝင်ဖို့ရန်သူတို့ပြင်ဆင်နေတဲ့အချိန်မှာဖခင်ကစကားပြောတယ်လေဒီဟာနဲ့ကဲမင်းတို့တွေရဲ့ဒီနေရာမှာမင်းတို့ဘာလို့ရမလဲအရင်တုန်းကကျွန်ဆိုတဲ့စိတ်တွေအီဂျစ်ပြည်ကကျွန်ဆိုတဲ့စိတ်တွေကိုဒီနေရာမှာအကုန်လုံးခဝါချမယ်အကုန်လုံးကိုမေ့လိုက်တော့မင်းတို့တွေကဂျုံမျိုးမဟုတ်တော့ဘူးဖယားမျိုးတွေဖြစ်တယ်ငါအသားသမီးတွေဖြစ်တယ်တခင်အမျိုးဖြစ်တယ်လို့ဖယားကသူတို့ကိုတနည်းအားဖြင့်သမုတ်တာဖြစ်ပါတယ်ဂျုံမဟုတ်တော့ဘူးမေ့လိုက်တော့အမှုအဟောင်းတွေမေ့လိုက်တော့နာကျင်ချင်းတွေကိုမေ့လိုက်တော့ညင်းဆဲခံရတဲ့အရာတွေမေ့လိုက်တော့နှစ်ပေါင်း400ကျော်ခံရတဲ့ဂျုံစိတ်တဘောတွေမေ့လိုက်တော့မင်းတို့ရဲ့မျက်ရည်တွေကိုမေ့လိုက်တော့မင်းတို့ရဲ့နာကျင်ချင်းတွေကိုမေ့လိုက်တော့မင်းတို့တွေအဲ့မှာနော်နေတိုင်းအဖိုးကမရဘဲနဲ့ကျွန်တဘောနဲ့လှုပ်ဆောင်နေတဲ့အရာအလုံးမေ့လိုက်တော့ဒီနေ့မင်းတို့ကိုပြည်တော်ကိုငါပေးမယ်ခါနန်ပြည်နှုတ်နဲ့ပြားရည်စီးတဲ့အရာကိုငါပို့ဆောင်ပေးမယ်လာခဲ့ဒီအားအလုံးမေ့လိုက်တော့ပြီးတဲ့ခါမှာအကုန်လုံးယောက်ျားမှန်သမျှအရေးပြားလီးရမယ်အရေးပြားလီးခြင်းဆိုတာဖယားသခင်နဲ့ဗရင်ညင်ပြုတ်ခြင်းဖြစ်တယ်ဟာလေလုယာဗရင်ညင်ပြုတ်တာဖြစ်တယ်ဖယားကဗြင်ညင်ပြုတ်တဲ့ဆိုတဲ့ခါမှာပါလဲဆိုတော့စာချုပ်ချုပ်လိုက်တာအာမင်မင်းတို့တွေကသိမ့်ပိုက်တော့အမျိုးဖြစ်တယ်တိုင်းတစ်ပါးတွေမှာမိခိုရမမဟုတ်ဒီခါနန်မြို့ကဒီခါနန်ထဲမှာရှိနေတဲ့အာဏကအမျိုးတွေမယုံကြည်သူတွေဒီအဲ့တုန်းကပေါ့နော်အဲ့ကာလကဖယားကိုစန့်ကျင်တဲ့ဒီခါနန်လူတွေကိုမင်းတို့သိမ့်ပိုက်ရမယ်အဲ့ရလူတွေအကုန်လုံးကိုရှင်းရှင်းပယ်ပြီးတော့မှမင်းတို့အားလုံးအဲ့ဒီမြို့မှာတည်ရမယ် generation အသစ်ကိုစမယ်လို့ဖယားကကတိတော်ပေးထားတာဖြစ်တယ်နံပါတ်1ကပါလေကျွန်စိတ်တဘောတဲ့အကုန်မေ့ပြောက်တဲ့အရက်ဂိလ်ကအာမင်ဂိလကလာပြီးတဲ့ခါမှာဘုရားသခင်နဲ့ဗြိဉ္ဉ်ဖွဲ့တော့စာချုပ်ချုပ်တဲ့နေရာဂတိတော်စပြုတ်တဲ့နေရာခါနန်ကိုသိမ့်ဖို့အတွက်ပြုတ်တဲ့နေရာနံပါတ်3ကပါလေမာနပြတ်သွားပြီနှစ်ပေါင်း40ကျော်ဘုရားကမာနနဲ့သူ့ရဲ့လူမျိုးတွေကိုကောင်းချီးပေးတယ်သူ့ရဲ့လူမျိုးတွေကိုလမ်းပြတယ်မနက်တိုင်းမှာတဲခင်ကျွေးမွေးခဲ့တယ်။ဒါပေမဲ့အဲ့ဒီနေ့ဂိလ်ကရောက်တဲ့နေ့ကစပြီးတော့မှမနက်ဖြန်နေ့မှာခါမာနဆိုမရှိတော့ခါနန်စဘာကိုစစားတဲ့နေ့ဖြစ်တယ်။ဟာလေလုယာစဘာစစားရပြီလေထဆွန်စပြီးတော့မှထွန်ရပြီခါနန်စဘာဆိုတာဘာလဲသိလားခါနန်စဘာစစားရတယ်မာနပြတ်တယ်ခါနန်စဘာစားရတယ်မာနဆိုတာကလေ comfortable comfort zoneတတောင်တတလောက်ဆရာမလို့ဘူးမနဲ့ဖန်ထပြီးတော့မှစားနေတာဒါပေမဲ့ခါနန်စဘာကျတော့အဲ့လိုမဟုတ်မျိုးစေ့ကျဲရတယ်အာမင်လဲထုံရတယ်မျိုးစေ့ကျဲတယ်ပြီးတဲ့ခါမှရိတ်သိမ်းရတယ်ဟာလေလုယာအဲ့ဒီရိတ်သိမ်းတဲ့စဘာတွေကိုချက်ပြုတ်စားတော့ရတယ်အာမင်ခါနန်စဘာစားစားတဲ့အရေးအဲ့သုံးချက်နဲ့ကျွန်တော်ပြောပြချင်တယ်ဒီနေ့ကျွန်တော်တို့ဘဝမှာကျေးဇူးတော်အထဲတဲကိုကျွန်တော်တို့ကျေးဇူးတော်ဆိုတဲ့ခါနန်ပြည်ဂတိတော်ဆိုတဲ့ခါနန်ပြည်ကိုကျွန်တော်ဝင်စားတဲ့အခါမှာတခါတည်းမှာကျွန်တော်တို့တွေဟိုတချို့တွေကျွန်တော်ထဲမှာတော့မရှိပါဘူးတချို့မယုံကြည်သူကယုံကြည်ပြောင်းလဲလာတဲ့အခါမှာသူတို့ရဲ့အခြေအနေသူတို့ယုံကြည်သူဖြစ်ပြောင်းလဲလာတဲ့အခါမှာဘဝပြောင်းလဲလာတဲ့ယုံကြည်ခရစ်တော်၌ပြောင်းလဲလာတဲ့အခါမှာတချို့တွေကသူတို့ကိုညင်းပယ်ကြတယ် comfort zone တဲကနေသူတို့ထွက်သွားရတာဖြစ်တယ်တချို့တွေကျွန်တော်ဆရာတွေလည်းရှိတယ်တချို့တွေပေါ့နော်ဒီနေ့ကျွန်တော်ကျမတို့အသက်တာထဲမှာဘာလို့ဆိုလို့လဲဆိုတော့ကျွန်တော်တို့ရခဲသောစုကိုကျွန်တော်တို့တိမ့်ပိုက်ဖို့ရအတွက်ဟာလေလုယာကွန်ဖက်ဆွန်ကနေထွက်ပြီးတော့မှစတင်ပြီးတော့ခြေလန်းလန်းရမှာဖြစ်ပါတယ်ဟာလေလုယာဖခင်ရဲ့ဂတိတော်နဲ့စတင်လျှောက်လန်းရမှာဖြစ်တယ်ဂျေစုတော်ကိုဗဟုပြုတ်ပြီးတော့မှဖခင်သခင်ပေးတဲ့ဂတိတော်ကိုဗဟုပြုတ်ပြီးတော့မှအဲ့ဒီဂျေစုတော်ကိုမြင်ယောင်ပြီးတော့မှချီးမွမ်းပြီးတော့မှအဲ့ဒီဂျေစုတော်ကိုရေတွက်ချီးမွမ်းပြီးတော့မှကျွန်တော်အောင်လန်ချင်းဆိုတဲ့လဝါကားရန်ရဲ့အောင်မြင်ချင်းနဲ့ကျွန်တော်တို့လျှောက်လန်းရမှာဖြစ်တယ်ဟာလေလုယာကွန်ဖက်ဆွန်ဆိုတာကဘာသာရေးလူမျိုးရေးစီဘွားရေးတာရေးနာရေးထဲမှာပဲပျော်နေဖို့ခြေနှက်သွားဖို့မဟုတ်ဘူးကိုလှုပ်နေတဲ့အရာပေးကမ်းနေတဲ့အရာထဲမှာခြေနှက်သွားဖို့မဟုတ်ဘူးဖခင်ကကျွန်တော်ကိုယူပါယုံပေးတဲ့အရာကိုစတင်ခြေလန်းလန်းတော့အတ္တတာဖြစ်ဖို့ဘုရားလိုတော့ရှိတယ်အဲ့ဒါကဘာလဲ opportunity zone ကွန်ဖက်ဆွန်ကိုကျွန်တော်တို့ကိုယ်တိုင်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 ကိ
comfort zone ဆိုတာကတော့တက်တောင့်တက်တာလေးနဲ့နေရတယ်အစေးပဲဘုရားကကောင်းကြီးပေးပါတယ်ဘုရားကောင်းကြီးကဘုရားအတွက်ဖြစ်တယ်နော် hallelujah ကျွန်တော်နဲ့အသင်တို့ကိုရွေးထည့်ရွေးချယ်ရခြင်းအကြောင်းကသူ့ရဲ့ကိုယ်ဘွားအတွက်သူ့ကိုယ်စားအတွက်ဖြစ်တယ်သူ့ရဲ့ကိုယ်စလဲတော်တွေများဖြစ်ကြတယ် hallelujah ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့တွေခရစ်တော်ထဲ၌အဲ့လိုပြောလို့နော်ပင်ပန်းမှာသွားပါလာပါလို့ပြောတာမဟုတ်ဘဲနဲ့ဂျေဇူးတော်ထဲ၌ရှောက်လန်းပြီးတော့မှယနေ့ကျွန်တော်တို့ဇာတိရဲ့ comfort zone ဆိုတဲ့အခြေအနေတွေကနေထွက်ပြီးတော့မှဘုရားရဲ့ဝိညာဉ်နယ်ပယ်ထဲမှာသွားလာတတ်ဖို့ဘုရားခင်အလိုတော်ရှိတာဖြစ်တယ်။ hallelujah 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 ဒီနေ့ Gilgal မှာ Gilgal ဆိုတဲ့နေရာရောက်တဲ့အခါမှာဘုရားရဲ့ဂတိတော်ရှိတယ်။ amen ဘုရားရဲ့ခန္ဓာစဘာဆက်ဆက်ရတယ်အလုပ်တွေဆက်လုပ်ရတယ်နော်ကျွန်တော်တို့တွေကဒီနေ့မှာကျွန်တော်တို့နှုတ်ကပတ်တော်ကျွန်တော်ဝင်ငှနေတဲ့အချိန်မှာတော်လကောင်းဒီနေ့ကြားနာတော့ညီကောင်မတွေကနားထောင်ဖို့တတ်တတ်မဟုတ်ဘဲနဲ့တစ်ချိန်မှာဒီကြားနာတဲ့အရာတွေကိုသစင်ပြန်လဲပြီးတော့မှ opportunity ဇုံထဲမှာဝင်မြတ်ဖို့ဘုရားခင်ကောင်းချီးပေးပါစေအချိန်တိုင်းနားထောင်ပြီးတော့မှနေသွားဖို့မဟုတ်ပါဘူးဘုရားလိုတော်ကလေကျွန်တော်တို့ပဲကောင်းချီးဖြစ်ပြီးတော့မှကျွန်တော်တိဆောက်သွားတာမဟုတ်ဘဲနဲ့ကျွန်တော်တို့ဒီရတဲ့ကောင်းချီးမင်္ဂလာတွေအားဖြင့်ကျွန်တော်တို့ ਨੇ နီးဆက်တော့ကိုယ်နဲ့ဆက်ဆိုင်တော့အစုတွေကိုပြန်လဲပြီးတော့မှကောင်းချီးပြုဖို့အတွက်ဖြစ်ပါတယ်အာမင်တခါတည်းမှာဘုရားကျွန်တော်တို့ဘောမှာလှုပ်ခိုင်းတဲ့အရာကိုမလှုပ်မိတဲ့အခါမှာကျွန်တော်တို့ကဟောဒီညမှာပဲပျော်တယ်လေကိုတော်ရဲ့ဒီညမှာအေးဆေးပဲလေဒီညမှာတတရရပဲအချိန်နှံရတယ်လေအချိန်နှံအစဉ်ပြေတာပဲဒါပေမဲ့ဖခင်ကကျွန်တော်တို့လှုပ်ခိုင်းစေတဲ့အရာကျွန်တော်တို့နှလုံးသားဝိညာဉ်ထဲကတည်နေတဲ့အရာတွေလည်းရှိတယ်နော်အာမင်ကျွန်တော်တို့အဲ့ဒါမလှုပ်သေး၍ကျွန်တော်တို့တွေကအမြဲတမ်းခန္ဓာကိုယ်ကတော့တက်တောင့်တက်တာရှိပေမဲ့ကျွန်တော်တို့ဝိညာဉ်ကမလန်းဆန်းဘူးမပျော်ဘူးဗျအာမင်ကွန်ဖက်ဆုံဆိုတဲ့ဟိုးဒုနော်ဂျွန်ဆိုတဲ့အခြေအနေထဲမှာတို့ကအချိန်နဲ့တို့စားရတယ်အသားတွေစားရတယ်မဆလာဟင်းနဲ့နေပြီးတော့မှနော်အိုးနွားသားတွေတိုးသားတွေစားရတဲ့အီဂျစ်ပြည်မှာကျုံနေတဲ့နေရတယ်။ဒါပေမဲ့သူတို့ရှောက်လာတယ်။ခါနန်ပြည်ကိုတိမ့်ပိုက်ဖို့ရှိလာတဲ့အခါမှာစစ်မတိုက်ခင်မှာဖခင်ကဘာလုပ်ခိုင်းလဲဆိုတော့ခါနန်စဘာကိုကျဲခိုင်းတယ်။ခါနန်စဘာကိုအရင်စားခိုင်းတယ်။ဟာလေလုယာ။စဘာမစားတာနှစ်ပေါင်း40ကျော်သွားပြီ။ခါနန်စဘာကိုစားစေတယ်။ဘာပြောတာလဲ။ဒီနေ့ခါနန်စဘာသီးယူတော့ဂျေဇုတော်။အာမင်။ယေရှုခရစ်တော်ရဲ့ဂျေဇုတော်ထဲမှာကျွန်တော်တို့ယေရှုခရစ်တော်ကောင်းမြတ်ခြင်းယနေ့သူ့ရဲ့ကျေးဇူးတော်ကိုစားတတ်ဖို့ဘုရားခင်ကောင်းချီးပေးပါစေ။ကျေးဇူးတော်ဆိုတာကစားကြောင်းလေးတကြောင်းမဟုတ်ပါဘူး။အသက်နဲ့ပြည့်စုံတော့ဘုရားသခင်ရဲ့အသက်ရှင်ခြင်းနမိတ်လက္ခဏာဖြစ်ပါတယ်။ဟာလေလုယာ။ဆိုတော့ကျွန်တော်တို့အဲ့ဒီနေ့မှာမာနပြတ်သွားတယ်။ခါနန်စဘာကိုစားစားရတယ်။ဘုရားရဲ့ဂတိတော်အဲ့ဒီမှာစပြီးတော့မှပြည့်ပြည့်စုံလာတယ်။အာမင်။ဂိလ်ကကေဂါမာရခဲသောစုကိုဖခင်ကယောရှုအားဖြင့်သူ့ရဲ့လူမျိုးတွေကိုပေးခဲ့တာဖြစ်ပါတယ်။အာမင်။အဲ့ဒီနေရာမှာလဲအဲ့ဒီနေရာမှာပဲကျွန်တော်တို့ဟုတ်ပြီငါတော့ငါအချိန်နဲ့ငါလှုပ်သွားပြီဆိုပြီးတော့မှကျွန်တော်တို့တခါတည်းမှာဂျင်းနဲ့သွားတဲ့အချိန်တွေရှိပါတယ်။ဒါပေမဲ့ဖခင်ကကဲမင်းဒီမှာနေခဲ့ဒီနေ့အေလိယဆိုတာကကျွန်တော်ဖခင်ကိုခရစ်တော်ကိုပုံဆောင်စေခြင်းနဲ့အေလိရှဲဆိုတာကသင်နဲ့ကျွန်တော်ကိုပုံဆောင်စေခြင်းတာဖြစ်တယ်။ကဲဒီမှာတော့ငါတန်ငါသမီးမင်းငါရဲ့ကျေးဇူးကမင်းအတွက်လောက်တယ်နော်ပြောတယ်ဒါပေမဲ့မဟုတ်ဘူးကိုတော်ရခဲသောစုကိုကျွန်တော်ကိုပေးပါဟာလေလုယာဒီနေရာထဲမှာမဟုတ်ဘူးနောက်ထပ်ခြေလမ်းကိုဆက်လမ်းသွားတယ်အေလိရှေကနောက်တစ်မြို့ရောက်သွားတယ်ကဲမင်းဒီမှာနေခဲ့လို့ပြောပေမဲ့နောက်တစ်မြို့ရောက်သွားတယ်လိုက်မယ်လိုက်မှာပဲနောက်ဒုတိယမြို့ကပါလဲဘေသလဘက်ထဲလ်ဘက်လဟမ်ဘက်ထဲလ်အဲ့ဒီရက်ကကျွန်တော်တို့ပြီးခဲ့တဲ့ဘက်ကလည်းကျွန်တော်ပြောတယ်နော်ကျွန်တော်ချမ်းစဘာကျမ်းပိုက်တစ်ခုဖတ်ရအောင်လေနော်ကပောက်ချမ်းခန်းကြီး28ငယ်29ငယ်20တင်းနေတော့ဤရက်ကအပေမြလောက်ကြောက်မဖွယ်ဖြစ်တည်တကားဤရက်ကအချားမဟုတ်ဘုရားသခင်ဤဗိမ္မာကောင်းကင်တကားဖြစ်တည်တကားဟုကြောက်ရွံ့ခြင်းသို့ရောက်၍ဆို၏နနက်စောစောယာကုတ်သည်ထား၍ခေါင်းအုံသောကြောက်ကိုယူသည်ဖြင့်မှတ်တိုင်ဖြစ်စေလျက်ထူပြီးလျှင်ကြောက်ထိတ်ပြားအပေါ်မှာစီကိုလောင်းလေ၏တို့ရက်ကိုလည်းဘေတလအမိဖြစ်မဲ့လေ၏သူမျိုး၏အမိဟောင်းကဥလန်စုဥလန်လူဇဟုတည်းထိုအခါယာကုတ်ကဘုရားသခင်သည်ငါဘက်၌ရှိလျက်ငါအခုတွားရလမ်းမှာငါကိုစောင့်မ၍စားစရာအစားအဝတ်စရာအဝတ်ကိုပေးသနာတော်မူလျင်၎င်းငါသည်တပံအပအိမ်တော်သို့
ငြိမ်ဝှက်စွာပြန်ရောက်၍ထာဝရဘုရားသည်ငါ၏ဘုရားသခင်ဖြစ်တော်မူ၎င်းမတ်တန်ပြုတ်၍ငါထူသောဤကြောက်သည်လည်းဘုရားသခင်၏ဗိမာန်ဖြစ်ရမည်ပေးသနာတော်မူသမျှတို့ကိုဆဲဘောတဖို့ပူဇော်ပါမည်ဟု၍တစ္ဆာပြုတ်လေ၏ဤရက်ကအဘယ်မြောက်ကြောက်မွေးဖွယ်ဖြစ်သည်တကားဒီရက်ကဘယ်ရက်လဲဒီရက်ကဘာလဲဒီနေ့ယာကုပ်ရဲ့အတ္တကျွန်တော်တို့ကြည့်ဖို့ဖြစ်ပါတယ်ယာကုပ်ရဲ့အတ္တထဲမှာဒီနေ့ဘေတလဘက်ထလ်အဲ့နေရာကိုယာကုပ်မဲ့ခဲ့တဲ့နေရာဖြစ်တယ်အဲ့ဒီနေရာကိုရောက်လာတဲ့အခါမှာဘာလို့ရောက်လာလဲဆိုတော့ယာကုပ်ကလေသူ့အဖေရှင်ကတားဦးကောင်းကြီးကိုခိုးတာဖြစ်တယ်သူ့ကိုရမယ်သူ့ကိုကဘာလို့လဲအေးတော့ယာကုပ်နဲ့အေးတော့အေးတော့ကငါမုန်းတယ်ယာကုပ်ငါချစ်တယ်လို့ပြောတာ ਉਹ နော်ဆိုတော့တားဦးကအရင်တော့ဆိုတော့တားဦးပဲကောင်းကြီးရတာအမွေအားလုံးနော်ဗိတ်သိချင်းရဲ့အစကောင်းကြီးမင်္ဂလာအစတားဦးပဲရတာဆိုတော့ယာကုပ်က "तू ကဒုတိယတားဖြစ်တဲ့ခါမှာတားဦးကောင်းကြီးမင်္ဂလာမရဘူးမရတဲ့ခါမှာ तू ကဘာပြောလဲဆိုတော့ဟာငါလိုချင်တယ်အတူချုပ်နဲ့ပြောမယ်ဆိုသူ့အမေကသူ့ကိုပြင်ဆင်ပေးလိုက်တယ်ကဲငါတားမင်းအဖေတွက်ဒါဒါလေးလုပ်ပါကောင်းကြီးတွက်တောင်းပါမင်းအကိုဟန်ဆောင်ပါနော်ငါလုတ်ပေးမယ်အဖေတိလို့ရှိရင်ကျွန်တော်တတ်မှာနော်ကျွန်တော်ချိန်ဆမှာနော်ကျွန်တော်မခံနိုင်ဘူးအမေလို့ပြောတဲ့ခါမှာသူ့မိဘပြောလဲဆိုတော့ကဲမင်းပုံမှာကြလာမယ်ချိန်ချင်းတို့လဲငါပုံမှာကြပါစေငါပဲခံမယ်ငါသားမင်းကောင်းကြည့်ရရမယ်အာမင်ဆရာမယာကုပ်ကလေသူ့ရဲ့အကိုကအေးတော်အမွေးတွေနဲ့ရှည်တဲ့လူဆိုတော့လေအမွေးတွေဆိုတော့ဟိုတလိဆန်တကောင်ရဲ့အရေးခွန်ချုပ်ပြီးတော့မှသူ့ဖေရှိသွားတယ်အဖေကျွန်တော်ပြန်လာပြီကျွန်တော်ကောင်းကြီးပေးပါဒီမှာပင်းတစ်ခွက်နဲ့ဆိုတော့မှဟိုကပင်းတစ်ခွက်တော့ပြတယ်ဒီမှာအဖေတော့ကျွန်တော်တော့မှာပေါ့နော်အသားရှာလာတယ်ကဲကျွန်တော်ကိုကောင်းကြီးပေးပါမင်းအတန်ကတော့ယာကုပ်အတန်ပါဒါပေမဲ့မင်းခန္ဓာကိုယ်ကတော့မှန်ဆန်းကြည့်တဲ့အခါမှာအမွေးလေးနဲ့ဆိုတော့မင်းခန္ဓာကိုယ်ကအေးတော့ပါဟုတ်ပါတယ်အဖေကျွန်တော်ပါပဲကဲကဲဟုတ်ပြီဆိုတော့မှကောင်းကြီးပေးတယ်ကောင်းကြီးပေးလဲပေးပြီးရောအဲ့ဒါကိုတည်တဲ့အခါမှာသူ့ရဲ့အကိုဘယ်သူလဲအေးတော့ငါရဲ့ကောင်းကြီးတားကောင်းကြီးကိုမင်းကလှူသွားတဲ့တခိုးဆိုပြီးတော့မှဒေါသဖြစ်ပြီးတော့မှဘာသူ့ရဲ့ညီကိုလိုက်တက်တာလိုက်တက်တဲ့ခါမှာသူ့ညီကပြေးတာပေါ့ဝရမ်းပြေးဖြစ်သွားတာအနောက်ကနေလိုက်တယ်တတ်ဖို့ပြေးပြေးနဲ့မိုးချုပ်တဲ့ခါမှာတဏျာရောက်တဲ့ခါမှာငါဒီမှာအိပ်ရမယ်ဆိုတော့မှကြောက်တလုံးကိုယူပြီးတော့မှကြောက်ကိုခေါင်းအိုးပြီးတော့မှအိပ်တယ်တဲ့နော်ကြောက်ကိုခေါင်းအိုးတယ်နော်ကြောက်ကိုခေါင်းအိုးပြီးတော့မှအိပ်တဲ့ခါမှာအိပ်တယ်မှာသူ့ကိုယူပါရုံနေတယ်ခေါင်းကင်ကားတဲ့တကားကြီးကပွင့်ပြီးတော့မှတဲ့လေကတိကကောင်းကင်တရှိရဲ့လေကတိကကြလာတယ်တဲ့အဲ့ဒီခါမှာကောင်းကင်တမန်တွေကတတ်လိုက်ဆင်းလိုက်လုံနေကြတယ်ဟာလေလုယာကောင်းကင်တကားဖွင့်ပြီးတော့မှတတ်လိုက်ဆင်းလိုက်လုံနေကြတယ်အဲ့သူတတိယတဲ့ခါမှာအိုးဒီနေရာကတကယ်ထူးခြားတဲ့နေရာပဲဒီနေရာကအန်အော့ဖွယ်ကြောက်စရာကောင်းလောက်အောင်ပဲဖရားရဲ့ဘုန်းနဲ့ရှိတဲ့နေရာပဲဆိုပြီးတော့မှအဲ့ဒီသူကောင်းအိုးတဲ့ကြောက်ကိုစီလောင်းပြီးတော့မှဒီနေရာကဘက်လဟမ်ဘီတလာပေါ့နော်မြန်မာလိုဘက်ထဲလ်ဘုရားရဲ့အိမ်တော်တရားဖြစ်မယ်ဆိုပြီးတော့မှယာကုပ်ကနာမည်ပေးခဲ့တာဖြစ်တယ်ဆိုတော့အဲ့ဒီနေ့မှာအဲ့ဒီနေရာမှာပဲသူပြန်လာတဲ့ခါမှာလူတယောက်နဲ့နှစ်ပန်းလုံးတယ်တဲ့နော်လူတယောက်နဲ့နှစ်ပန်းလုံးတယ်သူကဝရမ်းပြစ်ဘဝကနေပြန်လာတဲ့ခါမှာပေါ့နော်ပြန်လာတဲ့ခါမှာအတူချုံနဲ့ပြောတာပါစီစိန်တွေတားတွေကျုံတွေနွားတွေနဲ့ကျမ်းမာစွာဖြစ်ချမ်းသာစွာဖြင့်သူ့အဖေရှိကိုပြန်လာတဲ့ခါမှာအဲ့ဒီနေရာမှာပဲသူကဣသွေလဆိုပြီးတော့မှယာကုပ်နာမည်ကိုဖျောက်ပြီးတော့မှတ냐လုံးလူတယောက်နဲ့နှစ်ပန်းလုံးတယ်လို့ပြောတာ ਉਹ နော်နှစ်ပန်းလုံးတာကျွန်တော်ပြောလို့ရှိရင်ရမ်းရှည်သွားမှာဆိုလို့ကျွန်တော်ဖြတ်ပြီးပြောတာအဲ့ဒီဝရမ်းပြေးပြောင်းသွားပြီးတော့မှသူ့ရဲ့ဦးလေးလာဗန်နော်လာဗန်ရှိရောက်သွားတယ်ဆက်14 15ပေါ့နော်ကျုံခံတယ်ခံပြီးတော့ခါမှာဘယ်နှစ်နှစ်လဲနောက်ထပ်ဆက်နေတယ်နောက်ဆုံးမှသူကပြန်လာတယ်ကြွယ်ဝချင်းနေတယ်ပြန်လာပြီးတော့မှအဲ့ဒီနေရာရောက်လာတဲ့အခါမှာအဲ့ဒီနေရာမှာပဲလူတယောက်နဲ့နှစ်ပန်းလုံးတယ်တဲ့။တညလုံးနှစ်ပန်းလုံးတယ်တဲ့။ကဲမိုးလေးလူဆဲပြီးငါ့ကိုလွတ်ပါတော့။ငါအပြန်ရတော့မယ်လို့ပြောတဲ့အခါမှာမလွတ်ဘူး။ငါ့ကိုကောင်းကြီးပေးပါ။ဟာလေလုယာ။ငါ့ကိုကောင်းကြီးပေးမှငါလွတ်မယ်။ယာကုပ်ပါ၊ तू ကနော်ကောင်းကြီးဆိုအရာစာငတ်တာ။ဖျား၌စာငတ်တော့နှလုံးသားရှိတယ်။အာမင်။ငါကိုကောင်းကြီးပေးပါမပေးငါမလွတ်ဘူးဆိုဟုတ်ပြီမင်းနာမည်ဘယ်လိုခေါ်လဲငါနာမည်ကယာကုပ်ယာကုပ်နာမည်ပါလဲငါလိန်နာမည်ကလှတယ်နော်မောင်လိန်အခုတော့ဦးလိန်ဖြစ်သွားပြီပါနော်ကျွန်တော်နာမည်ဦးလိန်နော်လိန်နေဟာဟုတ်လားဒီနေ့ကစပေးတော့မှမင်းရဲ့နာမည်ကို
ရာကုတ်ငလိန်ကောင်လို့မခေါ်ရတော့ဘူးဥလိန်လို့လည်းမခေါ်ရတော့ဘူးမင်းနာမည်ကဣသရယ်ဣသေလလို့ငါသမုတ်တယ်အဲ့ဒီနေ့ကစပြီးတော့မှဣသေလဆို generation စလာတာဖြစ်တယ်ဟာလေလုယာအဲ့ချိန်မှာအဲ့လူကဘာတူလဲစံစာတဲ့ဓမ္မဟောင်းထဲမှာလေလူလို့ပြောတဲ့ခါမှာလူသားလို့ပြောတဲ့ခါမှာဘာတူလဲဆိုတော့ယေရှုခရစ်တော်ကိုပုံဆောင်တာဖြစ်တယ်ဟာလေလုယာဓမ္မဟောင်းထဲမှာလဲယေရှုရှိပြီသားနော်လူလို့ပြောတဲ့ခါမှာယေရှုပုံဆောင်တာဖြစ်ပါတယ်လို့ကျွန်တော်ပြောပြချင်တယ်ပြောပြချင်တာကဘာလဲဆိုတော့ဖယားနဲ့နှစ်ပန်းလုံးတယ်ဖယားနဲ့စာငတ်တယ်ဖယားကိုဖယားနဲ့ပတ်သက်တဲ့ဝိညာဉ်ရနဲ့ပတ်သက်ရင် तू ကတောက်လောင်တယ် burning ဖြစ်နေတယ် hallelujah အရာထက်ဝိညာဉ်ကောင်းကြီးဝိညာဉ်ပိတ်တဲ့ချင်းငါအံ့ဩဖော်ရကောင်းကြီးငါလိုချင်တယ်နောက်ဆုံး तू မလုတ်တင်တာတွေလည်းလုတ်တယ်နော်ဘာလဲမကောင်းတဲ့အရာမဟုတ်ပဲနဲ့ဖယားနဲ့ပတ်သက်ပြီးတောက်လောင်လွန်းလို့အာမင်ဆွဲလန်းလွန်းလို့စာငတ်လွန်းလို့ဒီနေ့ဖယားနဲ့ပတ်သက်တဲ့ခါမှာအဲ့ဒီကောင်းကြီးတွေကိုဖယားကအတီးပြုတ်ခဲ့ပါတယ်လူအနေနဲ့ကြည့်မယ်ဖယားရဲ့ plan ထဲမှာတော့ယာကုပ်ဆိုတာငလိန်ကောင်ဘယ်တော့ခါမှမရမယ့်ကောင်ကောင်းကြီးဆိုတာဒါပေမဲ့ဖယားကသူ့နာမည်မှာပြောင်းပလိုက်တယ် hallelujah မင်းကိုဣသေလလို့ခေါ်ရမယ်တစ်ချိန်မှာကောင်းကြီးခံစားရမယ်အခုချိန်ထိဣသေလ Israel အာမင်နော်ဂျကုပ်ဆိုတဲ့နာမည်ကလေဂျကုပ်ဆိုတာဓမ္မဟောင်းလူလိန်လို့နာမည်ရတယ်ဂျကုပ်ဆိုတဲ့နာမည်ရှိတယ်ဆိုရင်လေကျွန်တော်နားလည်ပေးပါလူလိန်ဆိုတဲ့နာမည်ကနေဘာဖြစ်လဲကောင်းကြီးခံရတော့လူမျိုးဖြစ်ဖျားကောင်းကြီးပေးလိုက်တယ်ဟာလေလုယာဟာလေလုယာဒီနေရာမှာဘာလဲဆိုတော့ဖခင်နဲ့ပတ်သက်ရင်စာငတ်တောက်လောင်ခြင်းဝိညာဉ်ရမှာယူတတ်ခြင်းအာမင်ဝိညာဉ်ကောင်းကြီးဝိညာဉ်နယ်ပယ်ထဲမှာလေကျွန်တော်တို့ဇာတိခန္ဓာကိုယ်တွေကိုလေမြင်ရတဲ့အရာတွေကိုလေမမြင်ရတဲ့နေပယ်ဝိညာဉ်ကထိန်းထားတာနော်အာမင်အာမင်မြင်ရနေတဲ့ဒီဇာတိအရာတွေကိုမမြင်ရတဲ့ဝိညာဉ်တဘောဝိညာဉ်နေပယ်ကထိန်းနေတာဖြစ်တယ်အတ္တဆိုတာကဝိညာဉ်ပဲအဲ့ဒီအတ္တကိုသွားရှာကြည့်ပဲခန္ဓာကိုယ်ထဲမှာဘာမှမတွေ့ရဘူးဘာလို့အတ္တရှင်မအောင်လို့လည်းမသိဘူးဟာလေလုယာဆိုတော့ကျွန်တော်ပြောပြချင်တဲ့အရာဘာလဲဆိုတော့ဒီနေ့ဝိညာဉ်ရရမှာယူတတ်ဖို့ဘုရားရှင်ကောင်းချီးပေးပါစေ။ကျွန်တော်တို့ကဇာတိမှာပဲကာယမြင်ရတဲ့အရာပေါ်မှာပဲယူတတ်ဖို့တည်းမဟုတ်ဘူး။ဝိညာဉ်ကောင်းချီးယူတတ်ဖို့ဘုရားရှင်ကောင်းချီးပေးပါစေ။ဝိညာဉ်ကောင်းချီးမြင်တတ်ဖို့ဘုရားရှင်ကောင်းချီးပေးပါစေ။စာငတ်ပြီးတော့မှဒီနေ့ကျွန်တော်တို့တောက်လောင်သောနှလုံးသားတွေကိုဘုရားကလုံမသွားပါဘူး။ဟာလေလုယာ။ယခဲသောစုကိုယာကုပ်ကယသွားတာနော်။ဟာလေလုယာ။အာမင်။ဒီနေ့ကျွန်တော်ဘဝမှာလေယခဲသောစုကိုကျွန်တော်နဲ့မသက်ဆိုင်တဲ့ကောင်းကြီးတွေကိုဖခင်ကလည်းသူပေးဒီလက်ဆောင်ကတော့သူ့အတွက်ဖြစ်ပါဒါပေမဲ့ကျွန်တော်တို့အဲ့ဒီရသူ့အတွက်ဖြစ်တဲ့ဟာကျွန်တော်တို့အတွက်ဖြစ်စေပါလို့ဖခင်တခင်ရှင်မှာတောင်းနေဆိုရင်လေဖခင်ကဒီနေ့ရခဲသောစုကိုလည်းပေးနိုင်သောဖခင်ဖြစ်တယ်နော်ဟာလေလုယာဖခင်ကအံ့ဩဖွယ်ရအလုပ်လုပ်တဲ့ဖခင်ဖြစ်တယ်တအားအစင်လာအရာဖခင်ရဲ့ culture အရာတော့အေးတော်ကရရမှာလေဒါပေမဲ့ရကုတ်ကိုဘာလို့ပေးတာလဲယာကုပ်ရဲ့နှလုံးသားကိုသူဖျားသဘောကျတယ်။ငါအချင်းနဲ့မရဘူး။ငါကတော့တာဦးကောင်းချင်မှမဟုတ်တာ။ငါကတော့မထိုက်တန်ပါဘူး။ငါကတော့မဖြစ်နိုင်ပါဘူးကွာ။ဆိုတဲ့သဘောကိုဖယ်ပြီးတော့မှငါဖျားရဲ့ကောင်းချီကိုငါဘလို့ရမလဲ။ဝိညာဉ်ကောင်းချီငါဘလို့ရိတ်သိမ်းမလဲ။ဟာလေလုယာ။ငါဘလို့ရမလဲ။စာငတ်သောနှလုံးသား၊ပြင်းပြသောနှလုံးသား။အာမင်။တောက်လောင်သောနှလုံးသားနဲ့ဖျားရဲ့ကောင်းချီတွေကိုအမြဲတမ်းချောင်းမြောင်ပြီးတော့မှမြင်တတ်သောသူဖြစ်ပါれ။ hallelujah ။ယာခဲသောစုကိုယာသွားတဲ့ယာကုပ်တနည်းအားဖြင့်ဣသေလဖြစ်ပါれ။ hallelujah ။ဆိုတော့နှစ်ချက်တော့ကြံသေးတယ်။ကျွန်တော်တို့အချိန်လဲလစ်နေပြီ။ထပ်ပြောမယ်ဆိုရင်တော့တော်တော်လေးတိမ့်ပိုက်မဲ့အရာဖြစ်တယ်။ဆိုတော့ဒီနေရာမှာကျွန်တော်နားမယ်။ရှေ့တစ်ဖက်မှာကြံတဲ့နှစ်ချက်ကိုကျွန်တော်ပြောပြမယ်။ hallelujah ။ဒီနေ့ကျွန်တော်ဘာပြောလဲရခဲ့သောစုရခဲ့သောစုကိုဘသူအားဖြင့်လဲအေလိရှဲနဲ့အေလိယအေလိယနဲ့အေလိရှဲအားဖြင့်ဖြစ်ပါတယ်အေလိယကအေလိရှဲကိုဘယ်နှကြိမ်စွန့်ခဲ့လဲနှစ်ကြိမ်သုံးကြိမ်လေးငါးကြိမ်ဘယ်လောက်လဲသုံးကြိမ်သုံးကြိမ်စွန့်ခဲ့တယ်စွန့်ခဲ့တယ်ဒါပေမဲ့အေလိရှဲကဘာပြောလဲဘာပြောလဲပဲစီကိုရောက်ရောက်ဆိုတော့ဓမ္မတချင်းတပုတ်လို့ပေါ့နော်ဘာတွေကိုလုံးလုံးเนาะအမြဲတမ်းလိုက်နေမယ်ခွဲမသွားနဲ့เนาะဟလာလိုက်နေမယ်ဆိုတော့တချင်းတပုတ်လို့ပေါ့နော်
ဆရာထောင်ထောင်ရေးလာလားအဲ့တရှင်မဟုတ်ပါဘူးနော်ဟုတ်ပြီဆိုတော့ဒီနေ့မှာကိလကာလဆိုတာကပါလေတိမ့်ပိုက်ချင်းတနည်းအားဖြင့်ပါလေကျေးဇူးတော်တဲ့ကိုဝင်စားတတ်ဖို့ဖြစ်ပါတယ်ကျွန်တော်ရာခဲသောစုကိုဘယ်ရကနေစားပြုတ်ရမလဲယနေ့ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းဆိုတဲ့ကျေးဇူးတော်လဝါကားတိုင်းကိုဗဟုပြုတော်သူတွေအာမင်ကျွန်တော်တို့ကိုကျွန်တော်တို့ငါနဲ့ထိုက်တန်လာငါနဲ့ဘဝဖြစ်လာမဟုတ်ပါဘူးဒီနေ့ရာခဲသောစုဘလို့ရလဲယေရှုခရစ်တော်အားဖြင့်တတ်ဆိုင်တော်သူတွေဖြစ်တယ်ရဖို့ရထိုက်တန်တော်သူတွေဖြစ်တယ်ဟာလေလုယာဂျေဇုတော်ထဲ၌ရှိတော်သင်တဲ့ကျွန်တော်ဟာအဲ့ဒီဂျေဇုတော်တတ်တကြောင့်သာရခဲသောစုအလုံးစုံကိုရထိုက်တော်သူတွေဖြစ်ပါတယ်ဟာလေလုယာဒီနေ့ကျွန်တော်တို့ comfort zone ဆိုတဲ့တတောင့်တတအခြေအနေထဲမှာပဲရှိနေတာမဟုတ်ဘဲနဲ့ဖယားသခင်နဲ့တာ၍ခြေလန်းလန်းတော်သူများဖြစ်ဖို့ဖယားသခင်ကောင်းချီးပေးပါစေဂျေဇုတော်နဲ့တွာလာတော်သူများဖြစ်ဖို့ကောင်းချီးပေးပါစေဂျေဇုတော်တွေကိုတဆင့်ဂျေဇုတော်၌ grace to grace amen ဖယားရဲ့ဂျေဇုတော်တဆင့်ပြီးတဆင့်ကောင်းချီးတွေကိုခံစားတော်သူများဖြစ်ဖို့ဖယားသခင်ကောင်းချီးပေးပါစေ hallelujah hallelujah ဒီနေ့ကျွန်တော်တက်တောင့်တက်တာခါနန်စဘာကိုစားဖို့ရန်အတွက်ကျွန်တော်တို့တွေကအဲ့ဒီခါနန်စဘာတည်ယူတော့ယေရှုခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းတကိုးကျွန်တော်ထဲနဲ့ရှိတယ်အဲ့ဒီတကိုးကအဲ့ဒီဝိညာဉ်တော်ကယေရှုသေသွားတဲ့ခန္ဓာကိုယ်ပဲပြန်လဲပြီးတော့မှရှင်ပြန်ထမြောက်စေတဲ့တကိုးဖြစ်တယ်ငါအထဲ၌အဲ့ဒီတက်နိုင်ခြင်းတကိုးရှိတယ်ငါဟာထိုက်တန်တယ်ငါဟာ authority နဲ့ပြည့်စုံတယ်ငါဟာဖခင်ရဲ့ဘုန်းနဲ့ထိုက်တန်တယ်ဖခင်ရဲ့ဘဝငါ့ဘက်မှာရှိတယ် hallelujah ငါဟာယခဲသောစုဖြစ်ပေမဲ့ငါဟာယေရှုအားဖြင့်ယထိုက်တော်သူဖြစ်တယ် hallelujah ယေရှုခရစ်အားဖြင့်ယေရှုနာမအားဖြင့်တင်ပိုက်ရသောအခွင့်ကိုဖခင်ကပေးပြီးသားဖြစ်တယ် authority ကိုပေးပြီးသားဖြစ်တယ် hallelujah အဲ့ဒီယခဲသောစုဟာငါအတွက်လည်းဖြစ်တယ်ငါနဲ့တက်ဆိုင်တယ် hallelujah ဒီနေ့ယုံကြည်တတ်ဖို့ကိုစားတတ်ဖို့ဂျေဇုတော်ထဲ၌ရှောက်လန်းတတ်ဖို့ဂျေဇုတော်နဲ့နေရစင်တိုင်းမှာရှောက်လန်းပြီးတော့မှအဲ့ဒီဂျေဇုတော်တွေကိုရေတွက်ချီးမွမ်းပြီးတော့မှသိမ့်ပိုက်တတ်ဖို့ဘုရားသခင်ကောင်းချီးပေးပါစေ။ဟာလေလုယာ။နံပါတ်1နေနဲ့ပါလေ။ဖယားနဲ့ပတ်သက်တဲ့ယာကုပ်ရတတ်တာတဲ့မှာ तू မရထိုက်ပါဘူး။အရန်ယာခဲသောဆုတော်မှမဟုတ်ဘူး။လောကမတိုက်ဆိုင်တဲ့အရာမတက်ဆိုင်တဲ့အရာ तू အကိုအေးတော့နဲ့ပဲတက်ဆိုင်တဲ့ကောင်းချီးကိုယာခဲလာတဲ့ကောင်းချီးကို तू ကဘလို့ရသွားတာလဲ။စာငတ်တယ်သူအမေခိုင်းတယ်လို့သူလှုပ်တယ်။သူ့မရလမ်းပြချင်းသူလှုပ်တယ်။နောက်ဆုံးသူတပုံပြစ်သွားတယ်။နော်။ဝရံပြေးဖြစ်သွားတယ်။သူ့ကိုယ်ကသူ့ကိုလိုက်တတ်တယ်။ဒါပေမဲ့သူစိတ်တမချဘူး။အိုးငါမှားသွားပြီလားမသိဘူး။ဖခင်ကငါ့ကိုဒဏ်ပေးနေပြီလားမသိဘူး။ဖခင်ကသူမကြိုက်တာကြီးလှုပ်ခိုင်းလို့ငါ့ကိုများစော်နေပြီလားမသိဘူးလို့စိတ်ထဲမှာမထားပါဘူး။ငါဟာရခဲသောသူငါ့အတွက်မဟုတ်ပေမဲ့ငါဒီကောင်းခြင်းကအရန်လိုချင်တယ်။ကိုတော်ပေးပါ။ hallelujah ။တို့ရန်လိုချင်တယ်စာငတ်လို့နဲ့ဖခင်နဲ့ပတ်သက်ရင်အာမင်ဖခင်နဲ့ပတ်သက်ရင်တောက်လောင်တဲ့သူနှလုံးသားကဟာလေလုယာအဲ့ဒီနှလုံးသားတွေကိုဖခင်ကဘယ်တော့မှလိုရမသွားပါဘူးဟာလေလုယာမရတဲ့မရထိုက်တဲ့အရာကိုလည်းရသွားစေတယ်ဒီနေ့ဝရံပြေဘဝကနေကောင်းကြီးအလုံးရင်နဲ့အိမ်ကိုပြန်လာပြီးတော့မှပြန်လာတဲ့လမ်းမှာတင်ပဲယနေ့လူတယောက်နဲ့နှစ်ပန်းလုံးနဲ့အဲ့ဒီလူကဘာလုပ်လဲဆိုတော့ယေရှုကိုပုံဆောင်တာဖြစ်တယ်ဟာလေလုယာယေရှုနဲ့နှစ်ပန်းလုံးနဲ့တညလုံးငါ့ကိုလွတ်ပါမလွတ်ဘူးလွတ်လဲရတယ်လေနော်ငါ့ကိုလွတ်ပါလို့ပြောမလွတ်ဘူးပါလို့မလွတ်မှာလေငါ့ကိုကောင်းချီးပေးပါကောင်းချီးပေးမှလွတ်မယ်ယာကုပ်ကသိတယ်ယာကုပ်ကဒီလူရှိမှကောင်းချီးရှိတယ်ဒီလူကထူးခြားတယ်ဒီလူရှိမှကောင်းချီးမင်္ဂလာရှိတယ်ဆိုတာသိတဲ့အခါမှာမလွတ်ဘူးနှစ်ပန်းလုံးနဲ့တောင်းတယ်နောက်ဆုံးဘာဖြစ်လဲရတယ်မင်းကိုယာကုပ်လို့မခေါ်ရတော့ဘူးဣတေလလို့ခေါ်ရမယ်နာမည်အသစ်နဲ့ကောင်းကြီးအစ်စ်နဲ့အိမ်ကိုပြန်လာရတာဖြစ်ပါတယ်။ဟာလေလုယာဒီနေ့ယခဲသောစုယသွားတဲ့ယာကုပ်ရဲ့အသက်တာနဲ့ဒီနေ့မှာဝေမြသက်သေခံခြင်းနဲ့ရှေးတဘာမှာကြံတဲ့ယေရီခေါနဲ့ဂျော်ဒန်ကိုကျွန်တော်တို့ဆက်မှာဖြစ်ပါတယ်။ဟာလေလုယာအာမင်အာမင်အာမင်ခွန်အားရလားခွန်အားရကြလားရတယ်ဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့ကျွန်တော်ယခဲသောစုကျွန်တော်တို့အသက်တာထဲမှာလည်းကျွန်တော်နယ်ပယ်ထဲမှာလည်းဟာငါနဲ့တော့မသက်ဆိုင်ပါဘူးငါနဲ့တော့အဲ့ဆုနဲ့မထိုက်ပါဘူးငါနဲ့တော့မဖြစ်ပါဘူးကွာငါနဲ့တော့ဘလို့မဆက်မှမဖြစ်တာလို့မတွေးလိုက်ပါနဲ့ဒီနေ့ရထိုက်တော့အမွေခံသားသမီးများဖြစ်ပါတယ်ယေရှုအားဖြင့်ကျွန်တော်တို့ကဖခင်ရဲ့အမွေဆိုင်သားသမီးများဖြစ်တယ်အာမင်
ယေရှုအားဖြင့်အဲ့ဒီဂျေဇုတော်တတ်တတ်ကြောင့်တာဂျေဇုတော်ဆိုတာကလေဘာလဲဆိုတော့မထိုက်မတန်ပဲနဲ့ရတော့ကောင်းချင်းမင်္ဂလာဖြစ်တယ်ဟာလေလုယာသင်ဘဝမှာမထိုက်မတန်ပဲနဲ့ရတဲ့အရာမထိုက်မတန်ဘူးလို့ထင်တယ်ပထမဆုံးမှာကျွန်တော်ပြောသလိုပဲငါနဲ့မထိုက်တန်ပါဘူးလို့ထင်တော့အရာဘယ်နှခုရှိလဲအာမင်ဂျေဇုပြုမှာ worship team တွေကျွန်တော်နေရာယူပေးပါဦးနော် musician တွေကျွန်တော်တို့ပြီးတော့မှအခုနအမွေခံဆိုတဲ့ကျွန်တော်တချင်းလေးနဲ့ကျွန်တော်တို့ချင်းမွန်းရအောင်ကိုးကွယ်ရအောင်ကျွန်တော်တို့ကိုတစ်ခါတည်းမှာကျွန်တော်တို့ရဲ့အတွေးတွေကျွန်တော်တို့ရဲ့လောကရဲ့အမြင်လောကရဲ့အခြေအနေတွေကကျွန်တော်တို့ကိုတော့မင်းကတော့မထိုက်တန်ပါဘူးမင်းကတော့ဘာဆိုင်လို့လဲမင်းနဲ့ဘာဆိုင်လို့လဲမဟုတ်ပါဘူးဒီနေ့ကျွန်တော်တို့ကိုရဖို့ရန်ရခဲလာတဲ့စုကိုကျွန်တော်တို့ရဖို့ရန်အတွက်ကျွန်တော်တို့ကိုဖခင်ကခေါ်ပါချင်းခံရတော်သူတွေများဖြစ်ပါတယ်ဟာလေလုယာအဲ့ဒီရခဲသောစုကိုကျွန်တော်တို့ဖခင်ခင်ရှင်မှာဒီနေ့တောင်းခွင့်ရတော်သူတွေဖြစ်ပါတယ်ယေရှုအားဖြင့်ဖြစ်ပါတယ်အာမင်ယေရှုနာမဖြင့်တောင်းရမှာဖြစ်ပါတယ်အာမင်ကျွန်တော်ခဏလောက်ကျွန်တော်တို့ခုနတခြင်းလေးနဲ့ပေါ့နော်ယေရှုအားဖြင့်ကျွန်တော်တို့အမွေဆိုင်တွေဖြစ်ပါတယ်ယေရှုအားဖြင့်ကျွန်တော်တို့ဟာဖခင်ရဲ့သားသမီးတွေဖြစ်တယ်အိမ်တော်သားတွေဖြစ်တယ်ဒီနေ့ယေရှုအားဖြင့်ကျွန်တော်တို့ကခတ်သိမ်းသောအရာအလုံးစုံကိုတတ်ဆွမ်းနိုင်တော်သူတွေဖြစ်တယ်ယေရှုအားဖြင့်ကျွန်တော်တို့ရဲ့အရာအလုံးစုံကိုပြောင်းလဲခဲ့ပြီကျွန်တော်ရဲ့ဘိုးကျွန်တော်ရဲ့ဘွားကျွန်တော်ရဲ့အဖိုးကျွန်တော်ရဲ့အဖွားကျွန်တော်ရဲ့အဖေကျွန်တော်ရဲ့အမေနဲ့မတတ်ဆိုင်တဲ့တတိအောင်မှာဘုရားသခင်ကောင်းကြီးတွေရှိနိုင်တယ်အဲ့ဒီအဖေတို့အဖိုးတို့အမိုးဘိုးဘွားပြည်ပင်ကစပြီးတော့မှမထိုက်မတန်ခဲ့တော့ကောင်းကြီးမင်္ဂလာများကိုကျွန်တော်တို့ယေရှုအားဖြင့်ပေးပိုင်တော့အခွင့်ကိုရခဲ့ပြီ generation ကနေမရနိုင်တဲ့ကောင်းကြီး generation ကနေမရနိုင်တဲ့ထိုးပေါက်ခြင်း breakthrough တွေအောင်ဖွယ်သောနမိတ်လက္ခဏာတွေကျွန်တော်ဘဝထဲမှာဘလို့ရနိုင်မလဲရခဲသောစုကိုယနေ့ရကုတ်တတ်တာအပြည့်ကျွန်တော်ရသွားသလိုပဲရခဲသောစုတွေကိုယနေ့ဣသရေလလူမျိုးတွေဂျုံဘဝကနေတခင်ဘဝကိုကူပြောင်းစေနိုင်တဲ့ဘုရားဖြစ်တယ်နှစ်ပေါင်း40ကျော်မာနကိုကျွေးပြီးတော့မှသူ့ရဲ့လူမျိုးတွေကိုကွယ်ကားတယ်နေ့အချိန်၌မိုးတိမ်တဲ့ညအချိန်၌မိတိုင်တဲ့လမ်းပြတယ်သူတို့ရန်သူတွေကိုသူတို့ရဲ့ရှင့်မှာရန်သူတို့ရဲ့ရှင့်မှာအွန်လိုင်းချင်းခွင့်ကိုထူပေးတော့ဖျားဖြစ်တယ်။မာနကိုမနဲ့တန်းချကျွေးပြီးတော့မှနှစ်ပေါင်း40လုံးလုံးစပါးဆိုင်ခွင့်မရှိဘူးအလောက်လောက်စရာမလိုဘူး။ထိုင်စားတယ်။တနည်းအားဖြင့် full stand ပေးတယ်။ကောင်းကင်ဘုံကနေဖျားကဤသေးလာလူမျိုးတွေကိုနှစ်ပေါင်း40 full stand ပေးခဲ့တာဖြစ်ပါတယ်။ရှာခဲလာတဲ့ကောင်းကြီးတွေဒီနေ့မထိုက်တန်ပေမဲ့လေယနေ့ဖျားသခင်ရှင်မှာစာငတ်စွာဖြင့်တိုးဝင်တော့ဆောင်ကတော့ဒီတော့ကျွေးကြော်တော့တောက်လောင်စွာဖြင့်မျောလင့်တော်သူတွေပေါ်မှာရခဲသောစုကိုသာ၍ဘုရားသခင်ကရစေခြင်းနဲ့ဘုရားဖြစ်တဲ့တွတ်တော်သောဘုရားမဟုတ်ဘူးကျွန်တော်တို့ထင်ထားတာသက်နတ်နေသောယာတွေကိုပေးခြင်းနဲ့နတ်နေသောယာတွေကိုဖော်ပြခြင်းနဲ့အအောင်ပွေသောအမှုယာတွေကိုပြုစေခြင်းနဲ့ကျွန်တော်တို့ရဲ့ခြင်းတွေကိုကန့်သတ်ဖို့ဘုရားလိုတော့မရှိဘူးကျွန်တော်တို့ရဲ့ကောင်းချီးတွေကိုကန့်သတ်ဖို့ဘုရားလိုတော့မရှိဘူးကျွန်တော်တို့ရဲ့အနာဂတ်တွေကိုကန့်သတ်ဖို့ဘုရားလိုတော့မရှိဘူးချင်းမဲ့အလိမဆုံးဂျေဇူးတော်ဆုံးတဲ့မှာအာအောက်ခွေရဲ့ဖခင်ရဲ့တကိုယ်တော်နဲ့ပြည့်တဲ့ခြေလမ်းတွေနဲ့ရှောက်လမ်းဖို့ရဖခင်အလိုတော်ဖြစ်တယ်ဟာလေလုယာဟာလေလုယာကာလိုက်တဲ့အပြည့်ရဲ့ကာသူပြီးကျွန်တော်တို့တော့ပြီးခဲ့ပြီပဲဘဝတစ်ခုလားအသင်ပြည့်ပြောင်းလဲစေကိုပြုစေခဲ့ပြီတန်ရှင်လည်းမိုးပွေတပြုစေပြီကျွန်တော်နိစဆုံးမှာအတန်တော်ဤဆဆုံးနိုင်နေခွင့်ရပြီသောင်းစဉ်ကိုယ်တော်နဲ့သူနေခွင့်ရပြီအိမ်တော်သားဖြစ်ခွင့်ရပြီဘုရားသားဖြစ်ပြီရောက်ခဲလာတဲ့ကိုယ်တော်ရဲ့သားသမီးတွေဖြစ်ခွင့်ရလို့ကျေးဇူးတော်ကိုချီးမွမ်းတယ်ကိုကပဲရှာခဲသောစုကိုပေးတာဖြစ်ပါမယ်ကျေးဇူးတော်ကိုချီးမွမ်းကြပါဘုရားယေဘုသာဘွေကဖြစ်ခွင့်ရအထံတော်မှာအထံတော်ကြီးဆန်းဆုံးနဲ့နေခွင့်ရပြီသောင်းစဉ်ကိုတော်နဲ့သူနေခွင့်ရပြီအိမ်တော်သားဖြစ်ခွင့်ရပြီရတာဖြစ်ပြီ We in
nari puinga tano cha tabi wege mesi puinga mira soyabi taura pa ye mweza mwege pikwea chitone chitone di alwe pyaung pe tu chitone maha buta ya pe tu bosi sei a soma attendo nisa sona ne qui abi tause goro ne tu ne qui abi e non ha più via da ti via da pipi alleluia wing and dare pinga tano cha tapi wing and messi pinga mi dai sui abi taura pa ya mweza mweka kweya bi atando atando niza soma ne kweya bi thousand corona tu ne kweya bi deido da bi kweya bi ya da bi bi amen thank you jesus wing and nari pinga mena soya bi wing and messi pinga mena soya bi taura pa mwe za mwe ga chi kwe ya bi ta shin no win yin no lan pya lo jesus tin ne amen din ne ya khe do su a long song ko ro chano lo twat cha pe ta bi pye sin pe khe bi phi lo jesus tin ne chano chama re tat ta re ma win yin kaung ji ka ya kaung ji din ne chano ma myin bu do na mai lakkhana de မရတင်ပါဘူးမရထိုက်ပါဘူးမတတ်ဆိုင်ပါဘူးဆိုပြီးတော့မှကျွန်တော်တို့ကိုလိန်ညာလက်ပြသောအခြေအနေအလုံးစုံကိုယေရှုနာမဖြင့်ဖယ်ရှားပါတယ်ယနေ့ကိုတော့အားဖြင့်ရခဲသောစုကိုပင်ရထိုက်သောသူတွေဖြစ်တယ်ယနေ့ကိုတော့အားဖြင့်ရခဲသောစုကိုလည်းတာ၍ရအောင်မဲ့သူတွေဖြစ်ပါတယ်ယေရှုတော်ကိုချီးမွမ်းတဲ့အဖဖျားကျွန်းနှလုံးသားထဲမှာနေ့အစဉ်တိုင်းမှာကိုတော့ယေရှုတော်ကိုတော့ပြင်ဆင်ခဲ့ပြီးတော့ယေရှုတော်အပေါင်းကိုရတွက်ချီးမွမ်းသရသောကိုယ်တော်ရခဲလာတဲ့ကဲတင်ချင်းကိုတော်ရဲ့ကျေးဇူးတော်ကိုရေတွက်ချီးမွမ်းစရာဖြစ်စေပါကိုတော်ရခဲလာတဲ့ကိုတော်ရဲ့အသက်ကိုရတော်သူတွေဖြစ်လို့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကိုတော်ရခဲလာတဲ့ကိုတော်ရဲ့အိမ်တော်သားတားဖြစ်ရသောအမွေဆိုင်သားသမီးများဖြစ်ရလို့နာမတော်ကိုချီးမွမ်းပါတယ်အာမင်ရခဲလာတဲ့ကိုတော်ရဲ့မျက်နှာသားကိုဖူးမြော်ခွင့်ရလို့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကိုယ်တော်ရဲ့မျက်မှောက်တော်ထဲမှာရခဲလာတဲ့မျက်မှောက်တော်ကိုကျွန်တော်တို့ကိုမျက်မှောက်ပြုတ်လျက်ကျွန်တော်တို့သွားသောခြေလမ်းတလမ်းစီတိုင်းမှာမျက်မှောက်ပြုတ်ပေးနေလို့ယေရှုတော်ကိုချီးမွမ်းပါတယ်ရခဲလာတဲ့ဂတိတော်တွေကိုဆွဲကင်ပြီးတော့မှသိမ့်ပိုက်ခွင့်ရလို့ယေရှုတော်ကိုချီးမွမ်းပါတယ်ရခဲလာတဲ့အံအောဖွဲ့သောဝိညာဉ်ကောင်းကြီးတွေကိုသိမ့်ပိုက်ခွင့်ပေးလို့ယေရှုတော်ကိုချီးမွမ်းပါတယ်ရခဲလာတဲ့အံအောဖွဲ့သောကိုတော်ရဲ့ငနဲ့သောဖွင့်ပြခြင်းတွေကိုပိုင်ဆိုင်ရခွင့်ရလို့ယေရှုတော်ကိုချီးမွမ်းရတယ်။မြင်တွေ့ရလို့ယေရှုတော်ကိုချီးမွမ်းတယ်။ကြားခွင့်ရလို့ယေရှုတော်ကိုချီးမွမ်းရပါတယ်ဖာဗျာ။ယေရှုတော်ကိုချီးမွမ်းပါတယ်ဖာဗျာ။ကိုရောကိုချစ်တတ်သောရခဲလာတဲ့ကိုရောကိုချစ်တတ်တဲ့နှလုံးသားကိုပေးလို့ယေရှုတော်ကိုချီးမွမ်းပါတယ်။ရခဲလာတဲ့ကိုရောကိုကိုးကွယ်တတ်တဲ့နှလုံးသားကိုပေးလို့ယေရှုတော်ကိုချီးမွမ်းပါတယ်။ရခဲလာတဲ့ကိုရောကိုချီးမွမ်းတတ်တဲ့နှလုံးသားကိုပေးလို့ယေရှုတော်ကိုချီးမွမ်းပါတယ်။ဟာလေလုယာဟာလေလုယာရှာခဲလာတဲ့ကိုရောရဲ့အသက်နဲ့ကျွန်တော်တို့ကိုအသက်ရှင်ခွင့်ရလို့ယေရှုတော်ကိုချီးမွမ်းတယ်။တာ၍ရခဲသောအရာတွေကိုတာ၍ရဖို့ရန်ကိုရောအကြံစီတော်ဖြစ်ပါတယ်။နာမတော်ကိုချီးမွမ်းပါတယ်။ပုံကြည်ခြင်းဂုဏ်ပြုခြင်းအလုံးစုံကိုရောကိုပေးအပ်ကြပါတယ်။ဒီနေ့ကျွန်တော်ကျမတို့ရဲ့အသက်တာအသီးသီးရခဲလာတဲ့အရာတွေကိုကိုရောအားဖြင့်ကိုရောနာမအဖြစ်ကိုရောထဲ၌ရပြီဖြစ်ကြောင်းယေရှုနာမဖြင့်သိမ့်ပိုက်ပါれရနိုင်စေပြီဖြစ်ကြောင်းယေရှုနာမဖြင့်ကြွေးကြော်ဝင့်ခံပါれကိုတော်ဖြစ်စေမှာဖြစ်လို့ယေရှုတော်ကိုချီးမွမ်းပါれသက်စွမ်းစေမှာဖြစ်လို့ယေရှုတော်ကိုချီးမွမ်းပါれယေရှုနာမဖြင့်သိမ့်ပိုက်ပါれယေရှုနာမဖြင့်ရယူကြပါれယေရှုနာမဖြင့်ကြွေးကြော်ဝင့်ခံကြပါれပါဗျာပ
ဘုံကြီးချင်းကုန်ပြုခြင်းအလုံးစုံကိုတော့ကိုပေးအပ်လျက်ရှေ့တော်၌ချီးမွမ်းပတနာပြုကြတဲ့အခါမှာကယ်တင်ရှင်ယေရှုခရစ်နာမဖြင့်ကျေးဇူးတော်ကိုချီးမွမ်းလဲဆုတောင်းပတနာပြုကြပါ၏ဖာမျက်စောတော်ဘုရားသခင်အာမင်ဟာလေလုယာခုနှစ်ချိန်နဲ့ကျွန်တော်စီဝေးမြတ်ကိုယုံသိကြပါစို့ဒီနေ့တော့ဟာလေလုယာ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 အယောက်စီတိုင်းရောက်ခဲ့တော့စုအယောက်စီတိုင်း